ေးရှားနိုင်ငံရဲ့အထူးအခြေခံစောင့်အစီအမံခံဖြစ်တဲ့ပဲကျက်စက်တရားကိုဇူလိုင်26ရက်မှာဖွင့်လှစ်ခဲ့ပါတယ်။တက်တမာ4ကီလိုမီတာရှိတဲ့တရားဟာခရိုအေးရှားပြည်မကြီးကိုပဲကျက်စက်ကျွန်းဆွယ်နဲ့ဆက်သွယ်ပေးထားတာဖြစ်ပါတယ်။ကီဘေဂျိုတရားဟာခရိုအေးရှားနိုင်ငံမှာနေရှိလာများဆောင်းဆိုင်နေခဲ့ရတဲ့နေမီတွေအခြားဆက်လက်ဖွံ့ဖြိုးမှုနဲ့ခီးသွားလာရေးအဆင်ပြေချုံ့မွေ့စေပါတယ်။တရုတ်နိုင်ငံလမ်းနဲ့တရားပူးပေါင်းဆောင်ရွက်မှု CRPC ဦးဆောင်တဲ့တရုတ်လုပ်ငန်းစုဟာပဲကျက်စက်တရားနဲ့ဆက်ဆက်တဲ့လမ်းတွေကိုဆောင်လုပ်ဖို့2018ခုနှစ်မှာတင်နာအောင်မြင်ခဲ့တာဖြစ်ပါတယ်။တရားတည်ဆောက်ရေးကို2018ခုနှစ်ဇူလိုင်လမှစတင်ခဲ့ပြီးအမှတ်ကာလအတွင်းအချိန်မီပြီးစီးခဲ့တာဖြစ်ပါတယ်။